ဉာဏ်လေးတယ်ဆိုတာဟာဘဝမှာလူတယောက်မှာဉာဏ်ထက်တယ်တို့ဉာဏ်လေးတယ်တို့ဆိုတာဟာကြိုးစားမှုမကြိုးစားမှုနဲ့သွားဆိုင်တယ်လို့ထင်တယ်နော်ဉာဏ်ထက်ခြင်းဘာလို့ဉာဏ်ကြီးခြင်းလို့ရှိရင်သင်ကြားရမှာပဲဖြစ်တယ်ဥက္ကဟနဲ့ပရိပု္ပ္ပာဥက္ကဟဆိုတာဘုဒ္ဓရရှင်အောင်စာဖတ်တယ်တရားဓမ္မတွေစာတွေကိုသင်ယူတယ်မှတ်သားတယ်ဘုဒ္ဓတွေကိုမှတ်သားတယ်ပရိပု္ပ္ပာမရှင်းသေးတာကိုဆွေးနွေးမေးမြန်းတယ်ဆိုတဲ့ပညာရည်မြင့်မားအောင်သင်ယူခြင်းဆိုတာနားထောင်ခြင်းဖတ်ကြားခြင်းတွေဟာသင်ယူခြင်းတွေပဲစာဖတ်ပြီးတော့သင်တယ်သို့မဟုတ်တရားနာတယ်တရားစာအုပ်တွေဖတ်တယ်ဒါသင်ယူခြင်းမှတ်ယူခြင်းပဲအဲ့ဒီထဲကနေကိုသိကျင်တာမရှင်းသေးတာတွေကိုမေးမြန်းဆွေးနွေးခြင်းပရိပု္ပ္ပာသင်ယူခြင်းမေးမြန်းခြင်းဒီနှစ်ခုဟာပညာရည်တိုးတက်ဖို့အတွက်အခြေခံအကြောင်းတရားပဲဖြစ်တယ်မြတ်စွာဘုရားကပညာပါရမီလို့ဖော်ပြတဲ့အခါပညာသံဝတ္တနိကပฏิပဒါပညာကိုဖြစ်စေနိုင်တဲ့ကုသိုလ်ဆိုတာဘာလို့ကိုယ်တိုင်သင်ယူခြင်းပဲဖြစ်တယ်ခဏခေတ်တော့ပညာပါရမီဖြစ်အောင်ဆိုပြီးတော့သူများကိုပညာသင်မှုအခွင့်အလမ်းပေးတဲ့ထောက်ပံ့တယ်အပညာသင်မှုအခွင့်အလမ်းပေးတာတို့ထောက်ပံ့တာတို့ဟာကိုယ်ရတော့လည်းပဲအဲ့ဒီလိုအခွင့်အလမ်းမျိုးပဲရမှာတိုက်ရိုက်ပညာထက်ဖို့ကြတော့နော်စာထဲမှာပါတာပြောလို့ရှိရင်ပညာရှိသူတော်စင်တွေစီချင်းကပ်ပြီးတော့ဒီစကလုံးရဲ့အဓိပ္ပာယ်ကဘယ်လိုလဲဖေဟာဒီစကလုံးရဲ့ကုသိုလ်ဆိုတာဘာလဲအကုသိုလ်ဆိုတာဘာလဲဘယ်လိုနားလည်ရမလဲလို့မေးမြန်းသင်ယူခြင်းသည်သာလေပညာရှိခြင်းရဲ့အကြောင်းဖြစ်တယ်အဲ့ဒါသတိထားဖို့နော်ကိုယ်တိုင်ဒီဘဝမှာပညာသင်ရမှာပြင်းပြီးတော့သူများကိုပညာပါရမီဖြစ်အောင်ထောက်ပံ့ရင်တော့အခြေအနေကောင်းလေးတော့ပေးမှာပေါ့အဲ့ဒီကုသိုလ်ကကိုဉာဏ်ထဲမှာရောက်ပါမလားသေချာစဉ်းစားကြည့်လိုက်လို့ရှိရင်ပညာဆိုတာအခုသင်အခုရောက်တယ်အခုတရားနာနေတာမသိသေးတာတွေအခုသိမသွားဘူးလားအဲ့ဒါသိသွားတာဟာနားထောင်ခြင်းရဲ့အကျိုးကျေးဇူးပဲနားထောင်ရဲဆိုတာသင်ယူခြင်းတစ်မျိုးပဲလေဒါမို့မြတ်စွာဘုရားကအာလဝကသုတ်တံမှာဟောတာကြည့်သုတ်တုတာလပတိပညာနားထောင်ခြင်းနဲ့ဆန္ဒကြောင့်နဲ့နားထောင်ခြင်းနဲ့ဆန္ဒဆိုတဲ့အကြောင်းတရားဟာပညာကိုရခြင်းအကြောင်းပဲဖြစ်တယ်ရှင်းရှင်းလေးဟောတာမင်းပညာရခြင်းဘာလို့အောင်နော်ဆန္ဒရှိရသိခြင်းနဲ့ဆန္ဒဒီလိုဆိုလို့သိခြင်းနဲ့ဆန္ဒသင်ယူခြင်းနဲ့ဆန္ဒနားထောင်ခြင်းနဲ့ဆန္ဒအဲ့ဒါလို့ပညာဆိုတာနားထောင်မှပညာဆိုတာဖြစ်တယ်ဒါမှမဟုတ်နားထောင်ခြင်းကြောင့်ရလာတဲ့ပညာကိုသုတမယပညာလို့ခေါ်တယ်အဲ့ဒီမှာတိုးတက်ပွားများလာအောင်လေ့ကျင့်တာကြတော့ဘာဝနာမယလို့ခေါ်တယ်တရားထုတရားမြတ်နဲ့ပတ်သက်လာလို့ရှိရင်ကတော့ဥပမာပဲဝိပဿနာတရားအထုတ်ပြီးမေဖို့နိဗ္ဗာန်ရတယ်ဆိုတဲ့နေရာမျိုးမှာတော့စိတ်ဓာတ်မယတမန်ပုဂ္ဂိုလ်တွေမှာမရှိဘူးတမန်အပြင်လူတွေကထင်နေကြတာကိုယ့်ကိုတွေးပြီးသိတာစိတ်ဓာတ်မယလို့ထင်တယ်မဟုတ်ဘူးသင်ပြီးမှတွေးတာစိတ်ဓာတ်မယမဟုတ်ဘူးမသင်မဲမကြဘူးပဲတွေးမှစိတ်ဓာတ်မယနော်အခုကမြတ်စွာဘုရားဟောထားတဲ့တရားတွေကိုသင်ယူပြီးတော့မှကိုယ့်ကိုစဉ်းစားတာဘာစဉ်းစားကိုယ့်ဟာနော်စိတ်ဓာတ်မယပညာမဟုတ်ဘူးသုတမယလို့ပဲခေါ်ရမှာရှင်သာရိပုတ္တရာမထေရတောင်သုတမယနဲ့ပညာမယနှစ်ခုပဲရှိပိစိကဗုဒ္ဓနဲ့ဖရာပဲစိတ်ဓာတ်မယပညာဒါအစင်းမြင့်လောကုတ္တရာတရားနဲ့ပတ်သက်တာကိုပြောတာ